negatives number 8 correct the sentences about Nina အဲ့တော့အပေါ်မှာ Nina နဲ့ပတ်သက်တဲ့ဒီ paragraph ပေါ့ passage သေးစားလေးရှိမယ်အဲ့ဒါလေးကိုကျွန်တော် blank ထည့်ပြီးတော့ပြီဆိုတော့အကုန်လုံးပြည့်စုံသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုပြင်ပြင်ကြည့်ပြီးတော့သူနဲ့ပတ်သက်တဲ့ဟာတွေကျွန်တော်ပေးထားတဲ့ sentence တွေ information ကအမှားဖြစ်နေတာပေါ့အဲ့တော့ကျွန်တော်ဒါတွေကို correct sentence ပြန်ပြင်ပြရမှာတနည်းအားဖြင့် negative လုပ်ပြီးတော့မှ correct sentence ပြင်ပြရမှာပေါ့အဲ့တော့ number 1 example လေးကြည့်အောင် Nina works in an office အဲ့တော့ကျွန်တော်အပေါ်မှာသိခဲ့တာက Nina ကဘာမှလုပ်တယ်လို့ပြောတယ် close shop မှာလုပ်တယ်လို့ပြောတယ်နော် here close shop okay အဲ့တော့ကျွန်တော်ဒီမှာဆိုရင်အရင်ဆုံး negative ကိုအရင်ညင်းမရမဟုတ်ဘူးဆိုတဲ့အကြောင်းပေါ့အဲ့တော့ကျွန်တော်ဒီမှာဆိုရင် negative ညင်းမယ်ဆိုရင်ကျွန်တော်အရှိမNina က main ကလေးဆိုတော့ကျွန်တော်အနေကိန်းပေါ့ she ဆိုတော့ကျွန်တော် does ကိုသုံးမယ်အဲ့တော့ does not work အဲ့တော့ does not ကကျွန်တော် doesn't ဖြစ်သွားမယ် DOESN apostrophe T doesn't အဲ့တော့ she doesn't work in an office ကျွန်တော် does not နောက်ကလိုက်တဲ့ verb ကတော့ကျွန်တော်မူရင်း verb ပဲပြန်ဖြစ်သွားပြီနော်အဲ့လိုမျိုး positive sentence တွေမှာကျွန်တော်ဒီလိုမျိုး s ပေါင်းမရတာပေါ့အဲ့လိုမျိုးအနေပုံစံပြောင်းမရကျွန်တော်ဒီ does not တို့ဒီနောက်မှာဆိုကျွန်တော်ဒီ verb 1ကိုပဲပြန်လိုက်မယ်အဲ့တော့အရင်ဆုံးညင်းပြီးတော့သူပေးရတဲ့ sentence ကိုကျွန်တော် negative ပုံစံရင်ပြောင်းမယ်ပြောင်းပြီးတော့မှဆိုရင်နောက်ကဒီ correct sentence ပေါ့ correct information ကိုပြန်ရေးပေးရမယ်အဲ့ဒီမှာဆိုရင် clothes shop မှာလုပ်တယ်ဆိုတော့ she works in a clothes shop အမှန်ကိုပြန်ရေးပေးရမယ်အဲ့တော့ဒီပုံစံလေးရမယ်နော်အဲ့တော့ဒါလေးဖြည့်ကြည့်ပါဦးOkay အဲ့ဒါကျွန်တော်ဒီလောက်ဆိုရင်တော့ပြီးတော့ပြီခင်ဗျနော်အဲ့တော့ချင်းလေးတွေကိုဖြည့်တစ်ခေါက်တိုက်ကြည့်အောင်အဲ့နံပါတ်2ကနေစပြီးကြည့်အောင်2မှာဆိုရင် she has coffee for breakfast အဲ့ဒီပြောထားတာကသူမနက်စာကို tea and toast ဆိုပြောထားတာနော်အဲ့ချက်ဒီမှာဆိုရင်ပြန်ကြည့်ကြည့်အောင်ဒီမှာဆိုရင်သူ breakfast စားရတယ် tea and toast ကိုကြိုက်တယ်လို့ပြောအဲ့ဒီမှာတော့ချက် toast ကမထည့်ပေးရင်ရအဲ့တော့ coffee ဆိုတော့ချက်ဒီညမှာ tea နဲ့ပြောင်းပေးရုံအဲ့ချက်ဒါကိုအရင်ညင်းမယ်ဆိုရင်ဘယ်လိုရေးရအောင်she doesn't ခဲ့ဒီ does not နောက်မှာ verb 1မူရင်းပုံစံပြန်သွားရဆိုတော့ has ကနေဘယ်ကိုပြန်သွားမလဲ have ကိုသွားမယ်နော်အဲ she doesn't have coffee for breakfast ဒါကကျွန်တော် negative sentence ရေးပြီးသွားပြီအဲ့တော့ positive sentence အမှန်ရေးကြည့်အောင် she has tea okay ရမယ်နော်အဲ့တော့နံပါတ်3ကိုကြည့်အောင်ဒီမှာဆိုရင် she starts work at 10အဲ့ဒီမှာဆိုရင်သူအလုပ်ကိုဘယ်နှစ်နာရီစလဲ9နာရီမှစရတယ်ပြောရနော်အဲ့တော့ဒါအမှားနေရဲ့အဲ့တော့ချက်ဒီမှာဆိုလည်းပြင်ပေးရအောင် negative sentence ပြင်ရေးကြည့်အောင် she doesn't start ချက် start မှာ s မပါတော့ဘူးเนาะအဲ့တစ်ချက်လေးသတိထားမယ် she doesn't start ချက် does not နောက်မှာမူရင်း verb 1ကိုပြန်လိုက်မယ် she doesn't start work at 10 she starts ချက်ဒီမှာတော့positive sentence ပြန်ရောက်သွားပြီဆိုတော့ကျွန်တော်ဒီ start မှာကျွန်တော်ဒီအနေ verb ပြောင်းပြရမယ်အနေပုံစံပြောင်းပြရမယ်ဆိုတော့ကျွန်တော်ဒီ s ပေါင်းပြရမယ်ပေါ့she starts work at 9 okay ရမယ်နော် okay number 4မှာဆိုရင် she has lunch with her sister ဒီမှာဆိုရင်ကျွန်တော် sister နဲ့ဆက်ရမှာမဟုတ်ဘူးသူ့တငယ်ချင်း her friend နဲ့ပြောထားတယ်အဲ့တော့ကျွန်တော်ဒါလေးပြင်ကြည့်ရအောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်ခုနအတိုင်းပဲ she DOESN apostrophe D doesn't has ကနေ have ပြောင်းတယ် she doesn't have lunch with her sister she has ပြန်ဖြစ်မယ်နော် she has lunch with her friend okay number 5မှာဆိုရင် she watches sport on TV ကျွန်တော်ဒီမှာပြောထားတယ်သူပါကြည့်တယ်ပြောထားတယ်
pause ကြည့်အောင်ပေါ့နော်သူ Netflix ကိုကြည့်ရဲလို့ပြောတယ်အဲ့ဒီမှာဆိုရင်ပြင်ကြည့်အောင်အဲ့ဒီမှာဆိုရင် she doesn't နဲ့လည်းအမြဲစမယ်နော် she doesn't watch sport on TV she watches so es ပေါင်းလိုက်ဒီတန်တော့က watches ဖြစ်မယ်နော် watches finishes ဖြစ်မယ်နော်အဲ့တော့ဒီမှာဆိုရင် she watches Netflix okay actually that be right the last sentence she goes to bed at 10:30 actually ဒီမှာဆိုရင်11မှာအိပ်ရဝင်တယ်လို့ပြောထားတယ်အဲ့ဒါလေးလည်းပြင်ကြည့်အောင် she doesn't go to bed at 10:30 she goes to bed at 11ဟုတ်ပြီနော်အဲ့အချိန်ဒီမှာဆိုရင်11တို့10:30တို့ပဲရေးထားတယ်ဒါပေမဲ့ကျတော့ဒါကညပိုင်းပေါ့နော်ညပိုင်းဆိုတာသိရမယ် PM ကိုထည့်မရေးရင်တော့မှကျတော့သိရညဆိုရင် PM ကိုသုံးတယ်မနက်ပိုင်းဆိုရင် AM ကိုသုံးတယ်ပေါ့နော်အဲ့ဒီမှာဆိုရင် PM က11 PM ဘယ်လိုရေးတူတူပဲတို့ရတဲ့မှာ PM မထည့်ဘဲနဲ့သုံးထားတယ်ဒါပေမဲ့ကျတော့အိပ်ရဝင်တာညမှာအိပ်တာကိုအဲ့တော့ဒါကတော့သိမယ်နော် Okay ကျတော့ဒီထိပြီးသွားပြီဆိုတော့အောက်ကိုဆက်ကြည့်အောင်အောက်မှာဆိုရင်ကျတော့ Captain Cook Cruises အဲ့ကျတော့ cruise ကဘာလို့ပြောရလဲဆိုတော့ cruises ပေါ့ဒီမှာတော့အများကြီး plural ရေးထားတာအပျော်စီးသင်္ဘောတွေကိုပြောရမယ်နော်ဆိုတော့ဒီပင်လယ်မှာစီအပျော်စီးသင်္ဘောပေါ့ဒါပေမဲ့မြို့ပတ်ပြီးတော့စီအပျော်စီးသင်္ဘောတွေအဲ့ကျတော့ကြည့်အောင်နိုင်မှာဆိုရင် complete the leaflet with the verbs from the box အဲ့ leaflet ကကျတော့ဘာလဲဆိုတော့ကြော်ညာကိုပြောကြော်ညာစာရွက်လေးလေဒီ leaflet လို့ခေါ်တယ်အဲ့အောက်မှာမြင်ရတဲ့ဟာလေးပေါ့တော့ဝက်ပြက်နေတဲ့ဟာလေးအဲ့ဒီမှာကျတော့ blank လေးကျန်နေတယ်အဲ့ဒါကိုကျတော့ဒီ box ရဟာနဲ့ကျတော့ဒီ box ရ verb တွေနဲ့ဖြည့်ပြအောင်အဲ့တော့ကျတော့ဒါလေးတူတူဖြည့်ကြည့်အောင်အဲ့တော့ဒီအောက်မှာဆိုရင် leaflet လေးကိုဖတ်ကြည့်အောင်ဒီဘက်တောက်မှာဆိုရင် the best Sydney experience ever Okay ကောင်းနေမှာဆိုရင် Captain Cook Cruises see the size of Sydney Harbour with Captain Cook Cruises Harbour ကကြတဲ့စိတ်ကမ်းကိုပြောတာပေါ့နော်ဒီ Sydney စိတ်ကမ်းကဒီဘယ်ပြောရှုခင်းနေပေါ့ size ဆိုဒီအလားတရားရဆိုဒီအပျော်စီးသင်္ဘောနဲ့ဒီလိုကြည့်မယ်ပေါ့အဲ့တော့ဒီမှာဆိုရင်နံပါတ်1မှာသူဖြည့်ပေးရတယ် we have ထည့်လိုက် we have cruises running every day of the year even Christmas Day အဲ့တို့ကဒီ Christmas နေ့တောင်မချမ်းဒီနေ့တိုင်းပေါ့နော်ဒီအပျော်စီးသင်္ဘောတွေတို့မှာဒီတိုင်းရှိတယ်အဲ့ဒါပထမပိုင်းမှာဒီ blank တစ်ခုမှာဆယ်လို့ have ထည့်ပေးထားတယ် okay အဲ့အောက်ကဟာကိုဆက်ဖတ်ရအောင်Our ferries blank at a lot of famous places, including Manly Beach, Taronga Zoo, and Shark Island. အဲ့တော့ဒီမှာဆိုရင် blank တစ်ခုရှိမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဘာဖြစ်ရအောင်သူရဲ့အိဗယ်ကဘာလဲ ferry ဆိုတာဒီ cruise ဒီသင်္ဘောပဲပြောအောင်နော်သူရဲ့ဒီ ferry ကဒီနာမည်ကြီးနေရာတော်တော်များများတွေမှာရက်တယ်ဖြစ်မှာပေါ့ဟုတ်တယ်နော်ကျွန်တော်စားတယ်လည်းမရဘူးတောက်တယ်လည်းမရဘူးကြည့်ရတယ်မရအဲ့တော့ဒီ ferry ကရက်ပြီးတော့မှလူတွေကဒီရှူကင်းတွေကြည့်လို့ရမှာပေါ့အဲ့တော့ဒီမှာဆိုရင် our ferry stop ကျွန်တော်ဒီမှာကကျွန်တော် ferry ကအများကြီးမလို့ကျွန်တော်ဒီဘာမှအနေပုံစံပြောင်းမလို့နော် okay အဲ့ဒီမှာဆိုရင်သူ့ရဲ့တကယ်ချင်းရနေရာဖြစ်တဲ့ဒီ Manly Beach တဲ့ Taronga Zoo ပြင် Shark Island တွေမှာသူ့ရဲ့ ferry ရက်တယ်ပြင်ဆက်ဖတ်ရအောင် go on one of our wonderful evening cruisesအဲ့တော့ဒီအားတစ်ချောင်းပေါ့နော်သူရဲ့ဒီညနေပိုင်းဒီအပျော်စီးသင်္ဘောတွေကိုတွားပြီးစီးကြည့်ပေါ့ပြီးနောက်တစ်ချောင်းဆက်ဖတ်ရအောင် blank a delicious dinner blank champagne and blank the sunset အဲ့တော့သုံးခုကြံအဲ့ dinner ဆိုရင်ကျွန်တော်ဘာဖြစ်မလဲကျွန်တော်စားမှာပေါ့ဟုတ်တယ်နော်အဲ့ဒီမှာဆိုရင် eat ဖြစ်မယ် eat a delicious dinner ဒါကကျွန်တော်ကဒီစမ်းရချက်ထိတ်ဆုံးမှာ verb ပါတယ်ဆိုရင်အဲ့ဒါဒေတာပေါက်ကျွန်တော် verb 1သုံးမယ်နော်အဲ့ eat a delicious dinner ဒီရလာရှိရဲ့ညစာကိုစားမယ်ပြီးရင် champagne ကကျတော့ဒီ wine ပုံစံတစ်မျိုးပေါ့နော် wine ရဲ့တစ်မျိုးပဲအဲ့ကျတော့ champagne ကိုကျတော့တောက်မယ်ပေါ့အဲ့ drink champagne အဲ့နောက်ဆုံးပါကြံနေတယ်အဲ့တော့ပါကြံနေလဲဆိုတော့ watch အဲ့တော့ watch the sunset အဲ့တော့ဒီ sunset ကကျတော့ဒီနေဝင်စည်းစာကိုကျတော့ကြည့်မယ်အဲ့ညနေပိုင်းတို့ရဲ့ဒီလှပညနေပိုင်းမှာလှပရဲ့ရှူကင်းတွေကိုပြင်နိုင်ဖို့အတွက်တို့ရဲ့ဒီအပျော်စီးသင်္ဘောကိုစီးဖို့အတွက်ဖိတ်ခါရပေါ့ဒီမျိုးကြော်ညာဖိုင်ရွက်လေးပေါ့အဲ့အချက်ဒီမှာဒိဗယ်လေးလည်းတူတူဖတ်ပြီးသွားပြီကြံခဲ့ blank လေးတွေဖြည့်ပြီးသွားပြီဆိုတော့အောက်ကဟာလေးကြည့်အောင်
number 10ကိုမလုပ်ခင်ချေဒီဘက်ကဟာဖတ်မှရမယ်ပေါ့နော်သူကဘာလို့ခိုင်းထားလဲဆို10မှာက read about Dan the ferryman and complete the sentences ချေဒီ Dan နဲ့ပတ်သက်တဲ့အကြောင်းတွေချေဒီဘက်ချက်မှာ passage ပါတယ်အဲ့ဒါဖတ်ပြီးတော့မှချေဒီဘက်က exercise လုပ်ရမှာဆိုတော့ချေဒီ reading လေးကိုဖတ်ကြည့်အောင် Okay ဒီမှာခေါင်းစဉ်က Dan the ferryman ပုံထဲမှာမြင်ရလူပေါ့နော်သူ့နာမည်က Dan Okay so let's start Dan Baker is a ferry driver for Captain Cook Cruises in Australia. He drives ferries in Sydney Harbour. ဒီမှာဆိုရင်သူကဒီ ferry မောင်းတဲ့သူပေါ့နော် ferry ဆိုတာကချေဒီအပျော်စီးသင်္ဘော ferry ကိုပြောနော်အပျော်စီးသင်္ဘောဒီ ferry မောင်းတဲ့လူတစ်ယောက်ဖြစ်တယ်တဲ့ Australia မှာပေါ့ပြီးရင်သူကဒီ Sydney ဒီတင်စိတ်ကမ်းမှာသူကဒီ ferry မောင်းတဲ့ He works 4 days a week. တပတ်မှာဆိုရင်သူ4ရက်အလုပ်လုပ်တယ်Sometimes he's free at the weekend. He is free. Not telling me at all. He's free at the weekend. Weekend at Saturday, Sunday. The boy may be not, but yeah, go there. The guy can do a weekend in my area, but he often works on Saturday and Sunday. So that Saturday and Sunday are weekend to do it. Do what I be met. That may do it. But Jack cannot Saturday, Sunday. My I look it. These are very busy days because a lot of tourists want cruises done. တန်းကကြောက်ချေ at the time နဲ့တိတ်ပဲတူတူလေအချိန်ဒီမှာဆိုရင်ရက်တွေမှာဆိုရင်ပြတာပေါ့ဘယ်လိုပြောရမလဲအရင်အလုပ်များရပေါ့နော်လူတွေအရင်များရဘာလို့လဲဆိုတော့ဒီ tourist တော်များများကအပျော်စီးသမောတွေစီစဉ်ကြတယ်အဲ့တော့ he never works on Mondays Mondays မှာချေ at ချေရတယ်ဆိုတာကတနင်္လာနေ့တိုင်းကိုပြောတာတနင်္လာနေ့တိုင်းမှာအလုပ်မလုပ်ဘူးလေဘယ်တော့မှမလုပ် never ဆိုဘယ်တော့မှ Okay နောက်ဆက်ဖတ်ကြည့်အောင်Captain Cook Cruises ran 365 days a year, even on Christmas Day. သူကဒီသင်္ဘောတွေอ่ะပေါ့နော်တစ်နှစ်ပတ်လုံး365ရက်လုံးသူကအမြဲရှိနေတယ်အမြဲပြေးနေတယ်တွားနေတယ်ပေါ့နော် Christmas နေ့အောင်မချန်ဘူးပေါ့ Okay အဲ့ဒီတစ်ပတ်ရက်လေးပဲနားလည်မယ်နော် Okay အဲ့နောက်တစ်ပတ်ဆက်ဖတ်ကြည့်အောင် The first cruise leaves the harbor at 7:30 in the morning. ဒီမှာဆိုရင် the first cruise ပထမဆုံးပြောဒီတင်မောကမနေ့9နာရီခွဲမှာဆိုရင်စိတ်ကမ်းကနေထွက်ခွာရပေါ့နော် Dan starts work at 6:45 a.m. AM ဆိုချင်မနက်ပိုင်းသိမယ်နော် Okay သူက Dan ကကျတော့6:45မှာဆိုရင်အလုပ်စလုပ်တယ် starts work သူလုပ်စရပေါ့ and does 3 cruises a day တနေ့မှာဆိုရင်သူဒီပြောဒီတင်မော3စီးဆွဲရပေါ့ဒီပုံနဲ့ပြောချင်တာ He finishes work at 5 p.m. ညနေ9နာရီမှာသူလုပ်ပြီးပြီ Sometimes Dan does the evening cruises and then he doesn't start work until 5:30 p.m. တခါတည်းမှာဆိုရင် Dan ကဒီညနေပိုင်းဒီပြောပြီးတင်မောရတဲ့သူဆွဲရပေါ့နော်ဒါပြီးသွားရင်သူက9နာရီခွဲညနေ9နာရီခွဲမတိုင်ခင်သူအလုပ်မစတော့ဘူး and finishes at midnight ပြီးရင်ညတခါကျမှသူလှုပ်သိမ်းနေပေါ့နော်The evening cruises are very popular says Dan because people like to have dinner watch the sunset and look at the stars with a glass of champagne ဒီမှာဆိုရင်တန်ကပြောထားတာပေါ့ဒီညနေပိုင်းပေါ့နော် evening cruise ညနေပိုင်းပြောဖြစ်တဲ့မော်တွေပို့ပြီးတော့နာမည်ကြီးတယ်ဘာလို့လဲဆိုတော့ဒီလူတွေကဒီညနေစာစားတာကြိုက်တယ်ပြီးဒီ sunset ကြည့်ပြီးတော့ညနေစာစားပြီးတော့ဒီကောင်းကင်ဘုံမှာရှိတဲ့ကျဲတွေကိုကြည့်ပြီးတော့ဒီ champagne တောက်ရရတော့ကြိုက်တယ်ပေါ့နော်ညနေပိုင်း cruises တွေကပို့ပြီးတော့နာမည်ကြီးတယ်အဲ့ဒါ popular ပို့ဖြစ်တယ်ပေါ့ Okay ဒါကတော့ Dan အကြောင်းပေါ့အောက်ကကျတော့ cruise ဒီတင်မောနဲ့ပတ်သက်တဲ့အကြောင်းဒါလေးလည်းဖတ်ကြည့်အောင် The cruise takes 2 hours 30 minutes ဒီအပျော်စီးတင်မောတစ်စီးတစ်ခါဆိုရင်ဒီ2နာရီ30မိနစ်2နာရီခွဲကြာတယ်ပေါ့ The ferry doesn't go fast because everyone wants to see the sights ဒီတင်မောကအမြန်သွားဘူးမြင်မသွားဘူးဘာလို့လဲဆိုတော့ဒီလူတွေအကုန်လုံးဒီစီးရလူတွေအကုန်လုံးကဒီရှုရင်းတွေဒီရတာခံစားခြင်းလို့ပြာစီးရဆိုတော့ဖြည်းဖြည်းချင်းပဲသွားအမြန်မသွားဘူးတဲ့ It stops at a lot of famous places in Sydney including Manly Beach and Taronga Zoo သူကဒီ Sydney မှာရှိတဲ့ဒီနာမည်ကြီးနေရာတော်တော်များများမှာရပ်ပေးတယ်ပေါ့နော်ဘာတွေပါလဲဆိုတော့ Manly Beach တို့ Taronga Zoo တို့မှာလည်းပါတယ်အဲ့မှာလည်းရက်တယ်ပေါ့ Okay ဆက်ဖတ်ကြည့်အောင် Dan meets people from all over the world He speaks Spanish and a little Chinese Dan ကဒီတင်မောမောင်လာဆိုတင်မောစီရဲ့ဒီလူတွေအကုန်လုံးဒီနိုင်ငံတကာလာမှာပေါ့နိုင်ငံတကာလူတွေနဲ့သူစုံရတယ်ကြုံရတယ်သူကဒီစပိန်မှာစကားပြောပြီးတော့တရုတ်စကားလည်းနည်းငယ်တက်တယ်ပေါ့နော် He earns $140,000 a year and he has 30 days holiday ဒီမှာဆိုရင်သူတစ်နှစ်ကိုပေါ့နော်တစ်နှစ်ကိုရတဲ့ဒီဒေါ်လာပမာဏသူ့ရဲ့လစာကိုမြင်ထားတယ်ပြီးတော့သူ့မှာဒီ
ရက်30အားလေးရရှိတယ်ပေါ့ In his free time, Dan likes working his 2 dogs with his wife Julia. ဒီမှာဆိုရင်သူကအားတဲ့ချိန်ကြီးမှာဆိုရင်သူ့မိန်းမနဲ့တူဒီခွေးနဲ့သူ့ခွေးနှစ်ကောင်နဲ့ဒီလမ်းလျှောက်ထွက်တာကြိုက်တယ်သူ့မိန်းမနာမည်က Julia ပေါ့ Julia is a zoologist. She works at Taronga Zoo and often works at weekends too. Julia ကသူ့မိန်းမဘာလုပ်လဲဆိုတော့ zoologist ဒါကိုမှလို့ပြန်တတပြရပညာရှင်ကိုပြောတာသူကဒီ Taronga Zoo မှာလုပ်တယ်ပြီးရင်တခါတည်းဆိုတော့ဒီမကြာခဏဒီ weekend ဆို Saturday Sunday မှာသူလုပ်တယ်ပေါ့ What do they do on holiday? သူတို့ပြည့်ရက်တွေမှာဘာလုပ်လဲလို့မေးတော့ We go on cruises. Julia and I love a cruise, says Dan. Dan ကပြန်ဖြေရတာကသူဒီအပျော်လေးသင်္ဘောတွေစီးရပေါ့နော်သူ့မိန်းမကသူကဒီအပျော်လေးသင်္ဘောစီးရတာကြိုက်တယ် Okay, reading လေးရဆိုဒီလောက်ပဲပေါ့နော်အဲ့တော့ဒီ reading လေးဖတ်ပြီးပြီဆိုတော့ဒီဘက်က exercise လေးပြန်လုပ်ကြည့်အောင် Okay, number 10ကိုပြန်ဖတ်ကြည့်အောင် Read about Dan, the ferryman, and complete the sentences. ဒီမှာဆိုရင်ကျွန်တော်ဖတ်ပြီးသွားပြီဆိုတော့ဒီအောက်က1 to 8လေးကိုဖြည့်လို့ရမယ်ထင်ပါတယ်ဒီမှာဆိုရင် example ကနှစ်ကြောင်းတောင်ပေးရတယ်ဆိုတော့ယဉ်ကြည့်ကြည့်အောင်number 1မှာဆိုရင် Dan sometimes works in the evening ကျွန်တော်ဒီမှာဆိုရင်positive sentence တွေမှာဆိုရင်ကျွန်တော်ဒီ verb ကိုအနည်းပုံစံပြောင်းပေးရမယ် s es ထည့်ပေးရမယ်ကျွန်တော်ဒီ negative sentence ဒီ does not နဲ့ခံလိုက်ပြီဆိုရင်သူ့နောက်က verb form ပဲဖြစ်မယ်2မှာဆိုရင် he doesn't work on Mondays Okay ရမယ်နော်ကျွန်တော်ဒီမှာဆိုရင်စာရိုက်ထဲမှာပါတာ he never works on Monday လို့ပဲပေးထားတယ်ကျွန်တော်ဒီမှာ never မသုံးဘူးကျွန်တော်ဒီမှာနှစ်မျိုးပဲသုံးမယ် positive ဆိုရင်ကျွန်တော်ဒီ verb ကိုအနည်းကိန်းပြောင်းပေးရမယ် negative ဆိုရင်ရှေ့မှာဒီ doesn't ထည့်ပေးရမယ်အများဆိုရင်ကျွန်တော် don't ပေါ့ရမယ်နော်ဒါလေးဖြည့်ကြည့်ပါအောင်ပြီးရင်ချင်းတူတူဖြည့်ပေးလိုက်ကြမယ်နော်Okay အဲ့ဆိုရင်ချင်းတူတူဖြည့်ပေးလိုက်ကြည့်အောင်ဒီမှာဆိုရင်ကျွန်တော်3ကနေစကြည့်အောင်3မှာဆိုရင် he blank work at 6:45 am ကျွန်တော် reading လေးမှာပြန်ရှာကြည့်အောင်သူဒီမှာပေါ့ကျွန်တော်ဒီမှာဘာလို့နေလဲ starts အလုပ်စတာဆိုရင်ကျွန်တော် start နဲ့သုံးမယ်တော့ he starts work at 6:45 am Okay number 4 the cruise blank 2 hours 30 minutes ကျွန်တော်ဒါက cruise နဲ့ပတ်သက်တာဆိုတော့အောက်မှာကြည့်လို့ရမယ်တော့ the cruise takesဒီ reading မှာလည်းပါပြီးသားဆိုတော့လေပါတယ် Okay ကျွန်တော် text လေးထည့်လိုက်အောင် the cruise takes ဒီမှာက cruise ကတစ်စီးလေးတွဲထားတာဆိုတော့ကျွန်တော် take မှာ s ထည့်ပေးရမယ် Okay number 5 the ferries blank very fast Okay ဒါကို reading နဲ့အတိုင်းကျွန်တော်ကူးလို့မရဘူးเนาะဘာလို့လဲဆိုတော့ reading မှာကကျွန်တော် ferry မှာတစ်စီးလေးတွဲထားတာအများကြီးမဟုတ်ဘူးအဲ့တော့ doesn't go နဲ့သုံးထားတယ်ကျွန်တော်ဒီမှာပြန်ကြည့်ရင်IES ပေါင်းထားတယ်ကျွန်တော်ဒါက ferry အများကြီးကိုပြောတာဒီ ferry တွေကအမြန်မသွားဘူးကျွန်တော်ဒီမှာဆိုရင် doesn't go မရဘူးเนาะ don't go မှရ Okay အဲ့လိုလေးသတိထားမယ်เนาะ don't go very fast number 6 Dan blank $140,000 a year ဒီမှာဆိုရင်ကျွန်တော်အဲ့ဒါကိုဘယ်နားမှာတွေ့လိုက်လဲ he earns ဒီမှာဆိုလဲ Dan earns ကျွန်တော် reading ကဟာကိုပြင်ကြည့်မယ်ပြီးရင်ဒီမှာကြိုက်မကြိုက်ကြည့်ပြီးတော့မှဖြစ်မယ်เนาะ reading ကတန်းပြီးတော့ဖြည့်ရေးထည့်လို့မရဘူးလို့ number 5လိုမျိုးမှာဆိုရင်ကျွန်တော် doesn't go လို့ထည့်လိုက်မှားသွားမှာ Okay ရမယ်เนาะnumber 7 Julia blank at Taronga Zoo in Sydney Julia အဖြစ်မယ် works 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 the last one number 8 they blank on camping holidays they go on cruises ဒီမှာဆိုရင်ဘာဖြစ်မလဲဒီနောက်မှာပြင်ပေးထားရဆိုရအရှိရဟာကကျွန်တော် camping holidays နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှမဖတ်ခဲ့ဘူးအဲ့တော့ဒါ negative ဖြစ်they don't go on camping holidays ဒါဆိုရင်ကျွန်တော် reading မှာမပါရင်ဒီဒါပေါ့ negative ပဲအများကြီးစဉ်းစားနေကြမှာလို့ရမယ်နော် Okay အဲ့တော့ကျွန်တော်အောက်က11ကိုကြည့်ရအောင် complete the questions and answers
အဲ့ချွေဒီမှာဆိုရင်မင်းနဲ့အဖြေလေးတွေမှာဒီမေးခွန်းနဲ့အဖြေလေးတွေမှာကွက်လက်လေးဖြည့်ပေးရမယ်ပေါ့နော်အဲ့ဒီမှာဆိုရင်အဲ့ဒါလေးကတော့ချွေဒီ reading နဲ့ပတ်သက်တာလေးပဲမေးထားတာအဲ့ဒါလေးကိုကွက်ကိုစဉ်းစားပြီးရသလောက်ဖြည့်ကြည့်ပါအောင်ပြီးရင်ချွေတို့ listen and check လုပ်ကြည့်အောင်โอเคချွေဒီလောက်ဆိုရင်တော့ပြီးတော့ပြီရှင်နော်အဲ့တော့ချွေတို့ချင်းတဲ့ဖြေမပြန်တိုက်ခင်မှာ listening နဲ့နားထောင်ကြည့်အောင်အဲ့တော့ listen and check လုပ်ကြည့်အောင် 2.5 Dan the Ferryman 1. How many days a week does Dan work? He works 4 days a week. 2. Do Captain Cook ferries run on Christmas Day? Yes, they do. 3. What time does the first ferry leave in the morning? 7:30. 4. How many cruises does Dan do a day? 3. 5. Does he always finish work at 5 p.m? No, he doesn't. He sometimes works till midnight. 6. How long does the cruise take? 2.5 hours. 7. Where do Captain Cook ferries stop? At lots of famous places in Sydney. 8. Does Dan speak fluent Chinese? No, he doesn't. He only speaks a little Chinese. 9. How much does he earn? He earns $140,000 a year. 10. What do Dan and his wife do on holiday? They go on cruises. Okay ချွေတို့ listen and check လုပ်ပြီးပါပြီဆိုတော့ချင်းတို့ဖြေလေးတွေထည့်ကြည့်အောင်ပြန်ပြီးတော့ Okay နံပါတ်1ကပြထားရပေါ့နော် How many days a week does Dan work အဲ့ဒီဘက်မှာဘယ်နှစ်ရက်လုပ်လို့လဲလို့မေးထားတာအဲ့တော့ he works 4 days a week ဒီဘက်မှာ4ရက်လုပ်တယ် Okay နံပါတ်2ဆုံးမှာဆိုရင်ချွေတို့ဘာဖြည့်ပေးရမလဲအဲ့ဒီမှာ ferries ကချွေအများနော်အဲ့တော့ချွေ do ကိုသုံးမယ် Do Captain Cook ferries run on Christmas Day Yes they do အဲ့တော့ yes ဆွဲတွေ့ကြမလို့ they နဲ့အစားတိုးလိုက်မယ်နော်ဒီ ferry တွေညမှာ they ကိုထည့်လိုက်မယ် yes they do ဒါတူကောက်ဖြေတာပေါ့ okay number 3 what time does the first ferry leave in the morning အဲ့တော့ပထမဆုံး ferry ကဘယ်ချိန်ထွက်လဲလို့မေးထားအဲ့တော့ what time ဖြစ် 7:30 okay number 4အဲ့တော့ဒီမှာဆိုရင်ချိန်ပါထည့် how many cruises ဖြစ်နော် How many cruises does Dan do a day? Dan ကတနေ့ကိုဒီ
အပြောသေးတယ်မဟုတ်ဘယ်နဲ့စီးလောက်မောင်းလဲပေါ့ 3 okay number 5 number 5မှာဆိုရင် does he always finish work at 5 p.m. ဒီမှာဆိုရင် does no he ဆိုတော့ကျွန်တော်ညင်းလိုက်တော့ doesn't ဖြစ်မယ်နော် no he doesn't he sometimes works till midnight okay number 6မှာဆိုရင် how long ဖြစ်မယ်နော် how long does the cruise take ဒါဆိုရင်ကျွန်တော်အချိန်ဘယ်လောက်ကြာလဲလို့မေးတာအဲ့တော့ how long နဲ့သုံးမယ် how long 2.5 hours ကျွန်တော် reading မှာဖတ်တာက2 hours 30 minutes 2 နာရီခွဲ a half hour ဆိုရတဲ့ကျွန်တော်ဒီနာရီဝက်ကိုပြောရမယ်30 minute ကိုပြောတာအဲ့တော့2 နာရီခွဲပဲတိတ်ပဲတူတူပဲနော် okay number 7ဆိုရင်ကျွန်တော်ဗာထည့်မယ် where ထည့်မယ်နော်ကျွန်တော်ဘယ်နေရာမှာရက်လဲမေးတာ where do Captain Cook ferry stop at lots of famous places in Sydney အဲ့တော့ဒီနာမည်ကြီးနေရာတော်တော်များများရက်တယ် okay number 8မှာဆိုရင်ကျွန်တော်ဗာထည့်ပေးရမယ် does Dan speak fluent English fluent Chinese အဲ့တော့ကျွန်တော် fluent ကဘာကိုပြောရလဲဆိုတော့ဒီမျိုးလင်းလင်းမြင်မြင်တော်တော်လက်ပေါ့နော်ပြောနိုင်တာလို့ပြောတာအဲ့ဒီမှာဆိုရင် तू ကအဲ့လောက်ကြီးမတက်သေးဘူးပေါ့ a little Chinese ဆိုပဲပြောထားတာအဲ့ဒီမှာဆိုရင် does Dan speak fluent Chinese no he doesn't he only speaks a little Chinese okay ရမယ်နော် okay number 9မှာဆိုရင်ကျွန်တော်ဗာထည့်ပြရမယ်ပတ်စံကိုမြင်ဆို how much နဲ့ပဲနေမိမယ်နော်အဲ့ဘယ်လောက်ရလဲဖြစ်ဖြစ်how much is it ဒီလိုမျိုး how much does he earn အဲ့တော့ဘယ်လောက်ရလဲဆိုကျွန်တော်ပတ်စံက how much နဲ့ပဲမိမယ် how much does he earn he earns $140,000 a year သူတနေ့ရရမယ်ပေါ့ okay the last one number 10အဲ့ဒီမှာဆိုရင်ဘာလုပ်လဲဆိုတော့ကျွန်တော် what do Dan and his wife do on holiday သူတို့အားရတဲ့မှာဘာလုပ်လဲသူ့မိန်းမနဲ့သူနဲ့ဘာလုပ်လဲဆိုတော့ they go on cruises okay ကျွန်တော်ဒီအထိရမယ်နော် reading လေးကျွန်တော်ကောင်းကောင်းထားလဲပြီသူနဲ့ပတ်သက်တဲ့ exercise တွေလုပ်ပြီးပြီဆိုတော့ကျွန်တော်နောက်တစ်မျက်နှာကိုကြည့်ရအောင်